နောက်မျိုးဆက်အားရှိမျိုးဆက်ထက်ပါရမယ်ဒါမှလူသားတွေပိုတိုးတက်မယ်စုစကားရှိပြီးမြန်မာနိုင်ငံကမျိုးဆက်တစ်ဆက်ကတော့အဖိုးလက်ထက်မှရုပ်ရှင်နဲ့အကုံလျှော်လုပ်ငန်းအဖေလက်ထက်မှကောက်ပဲသီးနှံပြေပပုတ်ကုံလုပ်ငန်းနဲ့ပါလက်ထည့်ရောက်တော့စက်တက်အတွက်လက်နဲ့ပွဲစားလုပ်ပါရယ် မွေရာသာလည်းမဟုတ်မြမစစ်ပိုင်လောကကိုလေလူမြင်သူမြင်လွှမ်းမိုးထားသူလည်းမဟုတ်ပဲစစ်ကောင်စီကတစ်ဖက်တစ်လမ်းကအသက်တွင်းပီးနေတဲ့သူကကျော်တောင်းမျိုးဆက်ကအသက်39နှစ်ရွယ်ဂျိုနေသန်ကျော်တောင်းဖြစ်ပါတယ်အဖိုးဖြစ်သူကဦးကျော်တောင်းအဖေကဦးမိုးကျော်တောင်းဒါကဂျိုနေသန်ကျော်တောင်းဖြစ်ပြီး စစ်တပ်ရဲ့ဆက်လက်နေပစ္စည်းတွေရောင်းချပေးနေတဲ့သူ့အကြောင်းဒီဇင်ဘာ25ရက်နေ့ထုတ်ညော့တိုင်းမှာဘန်ကောက်ခြေဆက်8တောင်အရှရေးရာဌာနမှုသတင်းစာဆ iamma Hanan Bishka စောင်ပါရှိရေးသားပါတယ်။နေမှာပတ်နေတဲ့လို့ခင်းမွေးကောင်းတဲ့ကြမ်းကြုတ်တဲ့စစ်တပ်တပ်ကသူ့တိတ်တဆိတ်လျှက်နဲ့တက်ဆင်ပေးနေတယ်လို့ခေါင်းစဉ်ပေးထားပြီးဂျွန်နသတာဂျော်တောင်းရဲ့စစ်ကောင်စီပတ်သက်ပုံတွေကို KC တွင်ကြဖွင့်ချထားပါတယ်။ ကျဆေဖို့မြန်မာကလည်းဂျိုနက်သန်ချော်တောင်းဦးဆောင်တဲ့ဂီတဂရုပ် ਨੇ GWDA group အကြောင်းဖော်ပြဘူးပါ रे ပြည်လားကဘဂုကလပ်မှာဂျိုနက်သန်ချော်တောင်းကိုလုံခဲ့တဲ့၃နှစ်ကတွေးရမုန်းကို Hannah Beach ဆောင်းမားမှာချော်တောင်းမိသားစုကိုဘဂုကလပ်မှာပါတီပေးရဲ့ကြော်ပါရဲ့တွဲတိုင်မဲ့လို့ညီန်းပိုက်မှာရေးထားပါဗါးလေသာကြီးညူပဲဘမာ Island ကပြဒီမိသားစုကကျူးသိအတိသားစင်ထားတဲ့ဘဂုကလပ်ဆောင်းဦးကိုမူလ၁၉ရာစုကဂုံချက်တကြီးပြန်ရောက်အောင်ပြန်လည်မွမ်းမံခဲ့ပြီးဂျင်း တမြမြနဲ့ကိုလိုနီအရာရှိတွေစုံမှုချေလဲခဲ့တဲ့အမွေအသက်ပြန်ရဖို့အသက်သွင်းထားတယ်လို့ပဲလို့ ဤသာထပါတယ်အဲ့ဒီဘကုကလပ်ဖွင့်ွဲကိုတိရောက်ခဲ့တဲ့စီးပွားရေးလုပ်ငန်းရှင်တိရောက်ကတားဖတ်နှစ်ရောက်ရဲ့လုပ်ငန်းတချို့ကိုပြောပြပါဗါတယ်ဦးမိုးကျော်တောင်းကဟိုကျမ်းမာကြီးနည်းနည်းမကောင်းတော့လीလုပ်ငန်းတွေဟိုဂျိုနသန်ကျော်တောင်းအနေဥစည်းလုပ်နေတဲ့သဘောလေးရှိတယ်ဂျိုနသန်ကျော်တောင်းရဲ့စီးပွားရေးလုပ်ငန်းတွေအနေနဲ့ဆိုလို့ရှိရင်လိုင်မျိုးနယ်အုတ်ချင်းဂုံရီဆက်ရုံကြီးဟောင်းမို့နော်ဧက၂00ဝန်းကျင်လောက်ရှိတယ်အဲ့နေရာမှာတော့ KT Group ရုံခန်းဖွင့်ထားတယ် ကတီလိုအတူကောက်ပြောတဲ့ကျော်တောင်းမြင့်သားစုစီပွားရေးကွန်ရက်ကိုဓပ်ပုံနေတဲ့ကွ justified for မြန်မာကလည်းဖော်ပြထားပြီးဂျိုနေတောင်းကျော်တောင်းမျိုးဆက်ကရုပ်ရှင်လောကမှာတချေကထင်ရှားခဲ့မှုတဲ့ဇဗူရီဦးကျော်တောင်းကနေစတင်ပြသထားပါတယ်ဂျိုနေတောင်းကျော်တောင်းရဲ့အဖိုးဦးကျော်တောင်းဟာဇဗူရီရုပ်ရှင်ပိုင်ရှင်ဖြစ်ပြီး1956ခုမှာကောလဂျင်ရုပ်ရှင်ထုတ်လုပ်ခဲ့သူဖြစ်ပါတယ် ထရိုက်တာကဥချင်းစိန်ဖြစ်ပြီးရုပ်ရှင်နာမည်အဆွဲပြုတ်လို့အဓိကတရုတ်ဆောင်မင်းသားကလည်းကောလိဂျင်းနေဝင်လို့အမီတွင်တဲ့အထူးအောင်မြင်ခဲ့ပါတယ်။အဲ့ဒီတုန်းကစပူအေးရုပ်ရှင်ချန်တဲ့ဥကျောပေါင်းနေထိုင်ခဲ့တဲ့တိုက်ကဆန်းချောင်းပြေလန်းဘက်ချန်းကမကြီးကြီးလန်းမှရှိပါတယ်။ ချောင်းဝင်နောက်ဖက်ချမ်းမှာအောင်တပြေလန်းရှိပြီးခုစ်စ်ကောင်းဆောင်ပို့ကြုံမီမင်းအောင်လှိုင်ရဲ့ဇနီးဒေါ်ကျူကျူလှကြီးပြင်းနေထိုင်ခဲ့တဲ့အိမ်ရှိပါတယ်။အဖိုးအေနဲ့ဒေါ်ကျူကျူလှတို့အင်ဂျင်နီးပေမဲ့အဆက်ဆက်မရှိလာခဲ့ပေမဲ့ဂျွန်နသန်ကျော်တောင်းကတော့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်မိသားစုနဲ့နေစားဖို့ကြိုးစားတဲ့အတန်းအောင်မြင်တယ်လို့မျိုးအဖတစ်ချိန်ဆောင်းကားဖွပြပါတယ်။သူကလေတပ်ဦးစိကျုံနဲ့ပြည်သိနိုင်ငံပါရီမှာကျင်းပတဲ့လေကြောင်းပြပွဲမှာ၂၀၁၅ကစုံနေပါတယ်။ ကျောက်တောင်မိသားစုဟာရုရှားတိုက်ရဟရင်အဖို့ပစ္စည်းတွေဝယ်ယူဖို့တင်တာအောင်ခဲ့ပြီးဒါရိုက်နဲ့အရက်သားတွေကိုတိုက်နေတာလို့စောင်းမားကဖွပြပါပါတယ်။အဖို့ဦးကျော်တောင်ဟာရွှေရှင်လုံငန်းမှာထဲထဲဝင်ဝင်ပါဝင်ခဲ့မှုတဲ့အကြောင်းစောင်းမားမှာမပါဝဲ။ဂွန်ရှိုလုံငန်းလုတ်ကိုင်းနေလို့ဖွပြပြီး1962ခုနှစ်မှာဗိုလ်ချုပ်နေဝင်းတော်လှန်ရေးကောင်စီဆစ်အစိုးရအာဏာသိမ်းပြီးတဲ့နောက်ဘေးသူဝိုင်းအသိမ်းခံရတဲ့အကြောင်းဖွပြပါပါတယ်။ ရှီလီလိုရေရဘုံကြောင့်ဖျော်ခွင်းပြီးစစ်တပ်ကထပ်အနာသိမ်းလိုက်ပြီးတဲ့နောက်ဂျိုနသန်ဂျော်တောင်းရဲ့အဖေ ဦးမျိုးကျော်တောင်းဟာအဲရီခ်ကလေယာဉ်နဲ့စိုက်ပျိုးရေးနဲ့ဆင်မြောင်းဝင်ကြီးဗိုလ်ချုပ်မြင့်အောင်နဲ့အထူးနီးဆက်လာပါတယ်။ရန်ကုန်ပန်ဆိုရာမှာရုံးဖွင့်ပြီးပြပောကိုကောက်ပေးတင်တာတင်ပို့ခဲ့သူဖြစ်ပါတယ်။ဦးမျိုးကျော်တောင်းဟာဦးဝေခိုင်လိုနိုင်ငံကျော်ပကြီးဆရာကြီးတွေရဲ့ပကြီးကားတွေကိုလည်းဝယ်ယူစုဆောင်းသူဖြစ်ပါတယ်။အဖိုးနဲ့အဖေကစိုက်ပျိုးရေးအတွက်ကုန်တွေနဲ့စီးပွားရှာခဲ့ပြီးဂျွန်နသန်ကျော်တောင်းကလည်းကုန်စုံလုပ်ငန်းလုပ်တဲ့အပြင်လူတိများတဲ့တခြားလုပ်ငန်းတွေရှိတာကိုလည်းစီးပွားရေးလုပ်ငန်းရှင်ကပြောပြပါတယ်။နောက်တစ်ခါကလည်း เอออวัยหน้ามาไอ้ดรูยงตัวคู่หลอกทาได้อะแล้วเทนๆช้าๆอีกတော့မဟုတ်ဘူးยိုးຫນင်းเนี่ย লেভেল ຫຼောက်ໃກ້နေດີ ဒါဝါတိုင်းလုပ်ငန်းတွေတိစားွေးလုပ်ငန်းတွေနောက်ပြီးတော့စေယုံဟောင်းနေရပေါ့အိုက်နေရာမှာတော့ဘကုကလက်အဲ့ဒီဘကုကလက်မှာလုပ်ငန်းတွေနေနေအပြသဘောပေါ့ကိုဗစ်ကာလကတော့ခဏရပ်ထားတယ်ချော်တော်မြေသားစုဟာဂျေဝါရာရီကိုဖုံးဖိကြွယ်ဝပြို့ဗြိတိရှ်ဗာဂျင်းဂျွန်းစုတွေကနေစင်ကာပူထိကုမ္ပဏီအမျိုးမျိုးမှုလို့ပေါ့အောင်ခွဲတီတောင်ထားတယ်လို့နျော့အပတိုင်းဆောင်းကားကဖော်ပြပါတယ်ကုမ္ပဏီတချို့ရောင်းဝယ်တစ်ခုစီအတွက်သီးသန့်တီထောင်ဖွင့်လည်ပြီ အလုပ်မိတာနဲ့ပြန်လဲပိတ်သိမ်းလိုက်တဲ့အကြောင်းနဲ့ကျော်တောင်းမိသားစုဝင်တွေတစ်စင်္ကြာပုံကိုပြီးပဝင်ပသက်တာတွေကိုဖုံးကွယ်ထားနိုင်အောင်အမိအပေါ့ပိုင်းဆိုင်မှုပုံစံအမျိုးမျိုးကိုအသုံးချတယ်လို့ဆိုပါတယ် favorite day ရဆိုင်အားနဲ့ဒီဆန္ဒပြလူစုကိုအကြမ်းဖက်ဖြိုခွင်းလို့မြေသူကာဝေးရေးတပ်တွေပေါ်ပေါက်လာချိန်မှာတော့ဂျိုနသန်ချောတောင်းမိသားစုပြပောက်ကိုရှုံတဲ့င်းလို့တော့ပါပြီ။ဆောင်းမပါလာပြီးရဲ့ပိုင်းတွင်ဒီလ29ရက်နေ့မှာဂျိုနသန်ချောတောင်းရဲ့အဖွားအသက်89နှစ်ရှိပြီဖြစ်တဲ့ဒေါ်မျိုးသိန်းဟာထိုင်းနိုင်ငံစုကင်မစ်ဆေးရုံမှာကွယ်လွန်သွားတာမို့ချောတောင်းမျိုးဆက်သတင်းတွေကတိုက်ဆိုင်လွန်လှတယ်လို့လစ်လာသူတွေကပြောကြပါဗါတယ်။ဂျမဆန်းဆန်းတင်းဝရှင်တန် DC ကတင်ပြလိုက်တာပါ။